Jäin Okadani Grojaamme. ဒေယသမ္မာယရဏံယသုံးမာရုဝါရှိခိုးပူဇောဖုမြောမန္လယောကရောလိုက်ကြာယချင်းဒီဟုသောပူဇောဝန္တာပနာမကောမှုကုတုကံစေရနာတို့ကြောင့်အနိဋ္ဌဗေဒံယမံခတ်သိမ့်ဘဝတိုင်းကင်းလွဉ္ညညကုန်သည်သာဖြစ်၍မိမိတို့လူရှိအတောင့်တသောသုရုစုမြအပေါင်းနှင့်ပြည့်စုံကြကုန်ပြီလျင် အရိယသူတော်ကောင်းတို့၏ပျော်စံရမှန်ပြီနိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။အဟံဗန္တိတိတရဏေနတဟပင်စသီလံဓမ္မယာသမိအနုက္ခံကတဝါ သီလံဒေထမေဘန္တိဒုတိယံပိအဟံဗန္တိတိတရဏေနတဟပင်စသီလံဓမ္မယာသမိအနုက္ခံကတဝါသီလံဒေထမေဘန္တိ တတိယံပိအဟံဗန္တိတိတရဏေနတဟပင်စသီလံဓမ္မယာသမိအနုက္ခံကတဝါသီလံဒေထမေဗန္တိယမဟံဝဒာမိတံဝတိထ နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအတန်ထွက်အတန်ထွက်အတန်နေထွက်နေ ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိ တတိယံဘိဗုဒ္ဓံတရဏံဂစ္ဆာမိတတိယံဘိဓမ္မံတရဏံဂစ္ဆာမိတတိယံဘိသံဃံတရဏံဂစ္ဆာမိတရဏဂမနံပရိဗုံနံ ပါဏာတိဘာဒဝိရမဏိသိက္ခာပရံသမာဓိယာမိအာဒိနာဒါနာဝိရမဏိသိက္ခာပရံသမာဓိယာမိကာမေတုမိစ္ဆာစာရာဝိရမဏိသိက္ခာပရံသမာဓိယာမိ မုဒ္ဒဝါဒဝိရမဏိသိက္ခာပရံသမာဓိယာမိ
Duramireya Mizabamada Tana Viramani Dekhavadanda Madhiyami Idami Bonya Adavakaya Vaham Hodu Idami Dilam Nivanada Pisayo Hodu Abhamadi Natambadita. Lah, tengah lirik kaya. Alumalai sula, no? Tangada Dima Nibanada Pisayo Hodu Tangaro Bong A Tangagongo Shimanyu Luramba I Shimyabhya I Gomudi Dokha Kate Chonyen Yama Nyanivan I Yaya Yajau Agondo Atau Aban Shibazida Shimyapya Tadu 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 Aho Yavi ကဲရည်စမချခင်တရားလေးနည်းနည်းနားကြအောင်နော်ကဲဒီနေ့သာသနာတော်နှစ်2500ချောက်ဆက်နှစ်ခုနေ့ကောဇာတက္ကရေ1300ရာ80ပြည့်နှစ်ဒုတိယဝါစုလပြည့်ကျော်3ရက်နေ့မှာဦးဇင်းတို့ဓမ္မရတဝါစုကျောင်းတိုက်သူလာရောက်ပြီးတော့ကျောင်းတိုက်မှာတရင်3ရက်တန်ငါတော်ရှင်သူမြတ်တို့အားနေစွမ်းဆက်ကလူရန်ကြရတယ် အလူရှင်မိသားစုများကမန္တလေးမြို့ချမ်းရိပ်သာဆံမြို့နယ်အောင်နှံ့ရိပ်သာအရှိအယက်မှာနေထိုင်ကြတယ်ဦးခင်မောင်လွင်ဒေါက်ကင်ဆန်းဝင်းမိသားစုတို့ကနေပြီးတော့ဒေါက်ကင်ဆန်းဝင်းရဲ့90နှစ်ပြည့်မွေးနေ့အဖြစ်နဲ့ကျောင်းတိုင်မှာတရင်သုံးညတဲ့တန်ဃာတော်ရှင်သူမြတ်တို့အား နေစွမ်းဆက်ကလူရန်ပြီးတော့ကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်တာတဲ့တို့သူတော်စင်များဘဝခန္ဓာတစ်ခုရလာကြတဲ့အလုံးသောပုဂ္ဂိုလ်များသည်သူရောကိုရောမွေးဖွားတဲ့အချိန်ကနေစပြီးတော့တဖြည်းဖြည်းတည်းရိပ်ရိပ်နဲ့ကိုယ့်ရဲ့အသက်တွေဟာကြီးကြီးပြီးတော့သွားကြတယ်ပေါ့အဲ့ဒီကြီးကြီးသွားပြီးတော့တဖြည်းဖြည်းနဲ့အိုမင်းလာတယ် နောက်ပိုင်းတဖြည်းဖြည်းနဲ့ယူရင်းလာပြီးတော့နောက်ဆုံးမှာတော့ဒီဆုံးညင်းတဲ့အဆုံးတတ်တာကိုဘယ်ဘာသာပဲကိုယ်ွယ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်အစ္စလာမ်ပဲဖြစ်ဖြစ်ဂျူးပဲဖြစ်ဖြစ်ဂျိမ်းပဲဖြစ်ဖြစ်စစ်ပဲဖြစ်ဖြစ်ဘယ်ဘာသာကိုပဲကိုယ်ွယ်ကိုယ်ွယ်အလုံးသ
khai đàn lì xin lì rè khai đàn lì mà cô bảo vợ cô trên này làm gì con ông đi vô lù lại bố em làm gì đi thay nhà để bố cô để cô cô đây rồi chỉ biết rồi tết đi lì đi tăng vui gà lì đi xin này mua nhà ở đâu
ဗုဒ္ဓရဲ့စပေမှာအရွယ်၁၀ပါးဟောပြတယ်တဲ့အရွယ်ဘယ်နှစ်ပါး၁၀ပါးရှိတယ်တဲ့အဲ့ဒီ၁၀ပါးကတစ်နှစ်ကနေပြီးတော့အသက်တရာအထိပိုင်းပေးထားတာဘယ်လောက်ကနေဘယ်လောက်လဲတစ်နှစ်ကနေပြီးတော့အသက်တရာအထိ၁၀နှစ်ကိုတစ်ဖြက်၁၀နှစ်ကိုတစ်ဖြက်ပေါ့အဲ့ဒါမျိုးတစ်ဖြက်တစ်ဖြက်နဲ့ပိုင်းပြထားပြီးတော့အသက်တရာအထိပိုင်းထားတယ်ပေါ့အဲတို့သူတော်စင်များဒီနေရာလေးမှာအသက်တရာအထိနေကြတဲ့ပုဂ္ဂိုလ်ဒီနောက်ခေတ်ထဲမှာတော့ရှားกว่าဒါပေမဲ့အသက်တရာအထိနေတဲ့ပုဂ္ဂိုလ်ဒါဥစဉ်ရဲ့နော်ကြောင်းပြီးခဲ့တဲ့3ရက်လောက်ကနော်ဓဂမကြီးတယောက်လာပြီသင်္ကန်းကတ်တာရှင်မယားဝါစုသင်္ကန်းကတ်ချင်လို့ပါဗျာဓဂမကြီးကအသက်ကတော့တော်တော်ကြီးနေပြီဗျာတဲ့ရှင်မယားခုံလေးနဲ့ထိုင်ဝင်းပြူပါရတယ်လို့အဲ့ဒါခုံလေးလှုပ်ပေးထားပြီဓဂမကြီးကားပေါ်ကနေသူတို့ခေါ်လာပြီတော့အဲဆင်းလာပြီအဲ့ဒါသင်္ကန်းကတ်တော့ဓဂမကြီးကအသက်ဘလောက်ပြည့်တာတုန်းရှင်မယားသရင်ကျွတ်ကြရင်တပြည့်တော့တရားပြည့်မှာပါဗျာတဲ့သရင်ကျွတ်တရားဆိုတော့တော်တော်မာသေးတယ်ပြောရမှာပဲเนาะဦးဇင်းတို့ဒီဘက်ကပြောတာတွေလဲဆိုတာတွေလဲလိုက်ဆိုနိုင်သေးတယ်အဲနားလည်းပဲတော်တော်ကိုเนาะကောင်းသေးတာပေါ့အဲ့ဒါဦးဇင်းကစက်ပုံးလေးတစ်ပုံးပေးလိုက်တာ ਨੇ အဲ့ဒီကရှိတဲ့စာလေးတွေကို तू ဖတ်ပြနေเนาะစာပါဖတ်ပြတပြီးတော့စာလည်းဖတ်နိုင်သေးတယ်ဗျာတဲ့အသက်တရာဆိုပေမဲ့တော်တော်ကောင်းသေးတာပေါ့เออไอ้อะไรမျိုးဖြစ်ဖို့ยาဆိုတာလေသူရောကိုရောမလွယ်ဘူးပေါ့เนาะခုဥစဉ်တို့ဆိုရင်သူတို့အဲ့ဒီဓဂမကြီးတွေနဲ့ရှင်းကြည့်အသက်တစ်ဝက်လောက်ရှိသေးတာအဲယောဂဗျာမေးကြည့်တော်တော်များနေเนาะအဲ့ဒါစီဂျိုရှိတယ်သွေးတိုးရှိတယ်နှလုံးရှိတယ်ဘာရှိတယ်เนี่ยအကုန်ဆုံးနေတော့တာအဲ့ဒီဓဂမကြီးမှာတော်တော်ကိုဒါကောင်းသေးတာကျမ်းမာရေเนาะအသက်တရာသတင်းချုပ်ကိုပြည့်မှာတဲ့ဘယ်အဲ့ဒီလို့ဆိုတော့အဲ့အရွယ်၁၀ပါးကဘလို့ပိုင်းထားတော့ဆိုတော့တနှစ်ကနေ၁၀နှစ်ပြောကြည့်ပါတနှစ်ကနေ၁၀နှစ်အဲ့ဒီအရွယ်ကိုမန္တဓတကအရွယ်တဲ့ဘာအရွယ်မန္တဓတကအရွယ်မြန်မာလိုပြောရင်တော့နုနယ်သေးတဲ့အရွယ်တဲ့အခုဒီကလေးလေးတို့အရွယ်ပေါ့ဒါသူတို့ဆိုရင်မန္တဓတကထဲမှာပါတာခန္ဓာကိုယ်ကလည်းနုနုလေးပဲရှိသေးတယ်အတိညာကလည်းနုနုလေးပဲရှိသေးတယ်ဘုသူတ္တတွေကလည်းအနုလေးပဲရှိသေးတယ်အစစရရအကုန်လုံးကနုနယ်သေးတဲ့အရွယ်လေးပေါ့ဘလောက်ကနေဘလောက်တစ်နှစ်ကနေ10နှစ်တဲ့အေးအဲ့ဒီအရွယ်လေးတွေမှာကြတော့ဘသူတွေရဲ့နော်အပေါ်မှာပို့ပြီးတော့အရေးကြီးလဲပြောတော့သူ့ရဲ့မိခင်ဖခင်ဖြစ်တဲ့ပုဂ္ဂိုလ်တွေပေါ်မှာပို့ပြီးတော့အရေးကြီးတာပေါ့ဒီကလေးလေးအန္တရာယ်ကင်းဖို့ရာအဲသူဘဝချမ်းချမ်းသာသာလေးဖြစ်ဖို့ရာဘေးကင်းဖို့ရာအဲ့ဒီမိဘပေါ်မှာပဲအကုန်မူတင်ပြီးတော့မိဘကိုအားကိုးပြီးအဲ့ဒီအရွယ်လေးကကြော်ဖြတ်လာကြတာသူရောကိုရောအဲ့ဒီအရွယ်လေးမနေခဲ့ရဘူးလားနေခဲ့ရတဲ့ပုံကိုယ်လေးကြီးတယ်အဲ့တော့ဒီအရွယ်ထိအသက်ရှင်လာတာတို့သူတော်စင်များမိဘနှစ်ပါးကျေးဇူးတင်ဖို့ပေါ့အဲ့ဒီအချိန်မှာမိဘနှစ်ပါးကညံ့ရင်ညံ့တဲ့လောက်ကလေးတွေဒုက္ခရောက်ကြတယ်နော်အဲဒုက္ခရောက်ကြတာအဲ့ဒါကြောင့်တစ်နှစ်ကနေ10နှစ်ကမန္တဓတကအရွယ်တဲ့နောက်နံပါတ်2က17နှစ်ကနေ20တဲ့ပြောကြည့်ပါဦး17နှစ်ကနေ20အသက်17နှစ်ကနေပြီးတော့အသက်20တဲ့အဲ့ဒီအရွယ်ကြတော့ခိတ္တဓတကအရွယ်တဲ့ပါတယ်လေခိတ္တဓတကအရွယ်မြန်မာလိုပြောရင်တော့ပြောစရာကောင်းတဲ့အရွယ်လူဖြစ်တဲ့ဘဝမှာတော့အသက်17နှစ်ကနေ20ပေါ့အဲ့ဒီ10နှစ်ဟာပြောစရာအကောင်းဆုံးပဲလူပါလည်းပဲတက်ရွယ်ဖြစ်နေတာဆိုတော့အဲ့ဒီအချိန်မှာတဖြည်းဖြည်းနဲ့အဲခန္ဓာကိုယ်ဖွံ့ဖြိုးလာတယ်တစ်ဖက်ကလည်းပဲစပီတွေသင်ရပြီဆိုတော့အသိဉာဏ်တွေဖွံ့ဖြိုးလာတယ်လောကဘုသူတ္တတွေကလည်းအဲ့ဒီအချိန်မှာတော်တော်ကိုရတဲ့အရွယ်ပေါ့ဆက်တဲ့နှစ်ကနေဘလောက်လဲ20အေးအဲ့ဒီအရွယ်လေးကျတော့လေတော်တော်ကိုအရေးကြီးတယ်ပေါ့အဲ့ဒီအရွယ်လေးမှာတခါတလေကျတော့သာသမီကိုသိပ်ပြီးတော့အလိုလိုက်ရင်းနဲ့သာသမီဖြစ်တဲ့ပုဂ္ဂိုလ်ကအပျော်နောက်ဖယ်ပါသွားပြီးတော့မတော်တော့ဘူးဖြစ်သွားတယ်တဲ့
เออตะชู่ก็เปียวอ่องแม้มวยแดดพี่รอตาตะมี้ก็ต่ออ่องแม้มวยแดดดาดิไม่ศีอูล่ะศีเอ้อล่ะမျိုးတွေကြတော့တဖြည်းဖြည်းနဲ့ตาตะมี้ก็อัตตะจีลาลีย้ายลาลีลีสกาပြောดิจ้างลาลีลีมีบ่าวก็เปลี่ยนๆพี่รอสกาลีดิเปลี่ยนปัดลาลีลีเอ้มะคั่นลีซาเลุลาลีลีเปลี่ยนออลาลีลีเอ้อล่ะမျိုးอายุเอจีลาดาเนี่ยอะเหมียโดดุรอเซเหมียบ่าเนี่ยตั้วดูรงซอรอ ခကျန်ညံပြောရင်တော့ခွေးလေးတွေနဲ့တော့တူငယ်တော့မှချစ်စရာကောင်းမိမယ်ကြီးလာတော့ပြန်ပြန်ကြိုက်တယ်လို့ဖြစ်နော်အဲ့ဒီပုံစံမျိုးဖြစ်တော့ဒုသူရောစင်မြအဲ့ဒီ၁၂နှစ်ကနေ၂၀အဲ့ဒီအရွယ်လေးဟာပျော်အောင်လဲထားရတော်အောင်လဲထားရပြောကြည့်ပါပျော်အောင်လဲထားရတော်အောင်လဲထားရမယ်ယဉ်ကြီးအောင်သိမ့်မှုအောင်အဲ့ဒီအချိန်လေးမှာတက်နိုင်သမျှရိုက်သွင်းမှုလိုတယ်ပေါ့ အဲ့ဒီအချိန်လေးမှာစီးနဲ့စနစ်နဲ့ရိုက်သွင်းတာပြုစုတာပြုထောင်တာမလုတ်ခဲ့တဲ့ပုဂ္ဂိုလ်ဟာအဲ့ဒီကလေးကကြာလီဆိုးလီကြာလီဆိုးလီတို့တို့ရောစင်များဖြစ်သွားမှသေးကြတယ်ပေါ့အခုနော်တရင်ထဲမှာပါနေရတဲ့ဟိုစီဆိုင်ဆိုတော့ဦးဇင်းတို့ဟိုဘက်နော်ရှမ်းပြည်ဘက်ကြာမနေဘူးနော်ကိုယ်ပိုင်အုတ်ချုပ်ခွင့်ပို့အုတ်ထင်တာပဲအဲ့ဘက်ထင်တယ်နော်အဲ့အဲ့အဲ့ဒီဘက်မှာစီဆိုင
ဒါစီးပွားရေးအတော်အသင့်ရှိတဲ့မိဘမို့ကားဝယ်ခိုင်းတာဖြစ်မှာနော်ကားဝယ်ခိုင်းတော့ဆိုငါသားကြီးမလို့သိတော့မိဘအမေတို့ဖေတို့ကဆင်ပြေသေးတာမဟုတ်အဲ့လောက်ကြီးလည်းမရှိသေးဘူးအဲ့ဒါမျိုးပြောတော့အဲ့ဒါခဏခဏပူဇာတာမိဘနှစ်ပါးလုံးကိုခုတ်ပြတယ်နော်ခုတ်ပြတာအဖေဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒီနေရာတွေသူခုတ်တဲ့နန်းနေပွဲချင်းပြီးဆုံးသွား အမေဖြစ်တဲ့ပုဂ္ဂိုလ်ကတန်ရာပေါင်းများစွာရပြီတော့ဆေးရုံကိုပို့ရတယ်နော်အဲအဲ့ဒါမျိုးဖြစ်ပြီးတော့ဒုသူတော်စင်မြာကိုမွေးထားတဲ့သာသမီဆိုပေမဲ့ငယ်စဉ်ကစီးနဲ့စနစ်နဲ့ပြုစုပြောင်းမှုမလုပ်ရင်ကြီးလာလို့ရှင်သာသမီကမီးဖြစ်လာတယ်တဲ့ပြန်ပြီးတော့ကိုယ်ကိုလောင်တာပေါ့နော်အပူရတာတွေဖြစ်အဲ့ဒါကြောင့်မို့70နှစ်ကနေ20ကတော်တော်ကိုအရေးကြီးတဲ့အရွယ်ပေါ့ ကိုဦးဇင်းတို့ကြောင်းမှာကိုရင်နေဆိုရင်လည်းပဲအဲ့ဒီအရွယ်မှာတာမနေကျော်စံမွေးလောက်ကြတာဆိုတော့အဲ့ဒီအရွယ်ထဲမှာเนาะပါသွားကြလူဆိုရင်လဲ10တန်းကအဲ့ဒီအရွယ်ထဲမှာပါသွားအဲ့ဒီအချိန်မှာကြကြနာနာမဖြစ်လိုက်ဘူးဆိုရင်ရှစ်တလျှောက်လုံးတန်းစီပြီးတော့ဒုက္ခရောက်တော့တာတဲ့အဲ့ဒါကြောင့် 71ကနေ30ပြောကြည့်ပါဦး21ကနေ30အဲ30အရွယ်အဲ့ဒီ21ကနေ30ကြတော့ဝဏ္ဏတတကအရွယ်မြန်မာလိုပြောရင်တော့အလှဆုံးအရွယ်လူဖြစ်တဲ့ဘဝမှာเนาะအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အလှပဆုံးအရွယ်ဟာဘယ်လောက်ကနေဘယ်လောက်လဲ 30အရွယ်ဟာလူတယောက်ကြည့်အကောင်းဆုံးအရွယ်ပဲအေးအဲ့ဒီအချိန်လေးကြတော့လည်ပဲတခါအရေးကြီးလာပြန်အဲ့ဒီအချိန်လေးကြပုံမှန်မောင်းခဲ့တဲ့ပုဂ္ဂိုလ်ဆိုရင်ဘွဲတွေပါတွေရသွားလူကလည်းလှလပပါလေးဖြစ်တော့အဲ့ဒီနန်းလေးမှာကိုကိုကိုတန်ဖို့မထားရင်ထိမ့်သိမ့်သိမ့်သိမ့်မရှိရင်အဲ့ဒီနန်းလေးမှာအဆက်တကွဲအကျိုးနည်းတွေဖြစ်တတ်တယ်အဲအိမ်တော်နေနဲ့ပတ်သက်ပြီးတော့ နော်ဘယုတ်ဒုက္ခဖြစ်တာလို့ဆိုတော့အဲ့ဒီအရွယ်ထဲမှာတခါပါသွားတယ်တဲ့21ကနေ30လှလပပအရွယ်လေးဆိုတော့ကိုကိုကိုတန်ဖိုးထားဖို့လိုတာပေါ့ဟုတ်တယ်မဟုတ်လားအဲတန်ဖိုးထားမှအဲ့ဒီပုဂ္ဂိုလ်ကမှန်မှန်ကန်ကန်အိမ်တော်ကြတာမျိုးမှန်မှန်ကန်ကန်အလုပ်လေးတွေနဲ့ပြောတာမျိုးအဲ့ဒါမျိုးဖြစ်သွားအဲ့ဒါမျိုးမဟုတ်ဘဲနဲ့အလှကြီးတယ်ပဲအဲ့ဒီဘက်မှာအကုန်သွားပြီးတော့လုပ်
30ဆိုရင်တော့လူကတော်တော်ရသွားเนาะအဲအသက်30အရွယ်ကဓာတုပညာရေးရောဘဝအတွေ့အကြုံတွေရောတော်တော်တော့ဒါရသွားပြီအသက်ကလည်းဘလောက်ရသွား30 ठी ရသွားကဲနောက်တစ်ခုက31ကနေ40တဲ့ပြောကြည့်ပါ31ကနေ40အဲ့ဒီအရွယ်ကြတော့ဘလဓတ္တကအရွယ်တဲ့ဗါတယ်လေဘလဓတ္တကအရွယ်မြန်မာလိုပြောရင်အာအင်အကောင်းဆုံးအရွယ်တဲ့ခန္ဓာကိုယ်ကလည်း
Jamatan Swamu, Tote Yaude Ayuepo, Tonsa Degani, Lise Swin, Jenya Mamane, Ain Le Kaune, Jinyari Dintare, Dwajamu, No, Lamu Jinya, No Mu Jinya, Sabi Jinya, Erari Le Dintare, Dwajam, Kaya Ayo, Nyana Ayo, Pizone Ayue, Blogani Pala, Tonsa Degani, Lise, Eri Eche Majaro. A swan yayame, a yue, but no swan and a mea, low low wame, pony wet a leve, a richema, poma nigere, pony yansu, a richema, buere net, parine, a gong ya go miro, sa chare, a yue, sa yire, a yue, jam yure, a yue, pietuare, eh, a richema, jajana, na go logo, a swan yayare, a yue, luda apche and le, a richema, a loaded low biro, moving on ten and a mea, sha biro. Gumibago, Satin Biro, Bianle Jesu Salu Yare, a Uebo, Swan Agongone, Sharpwe Biro, Gubawa Dwayo, Midazu Dwayo, Agu Yare, Pogu, Erichima, Diao Pio, a Swamp Yabu, Luda Lamalula, Lure, Adaga Balagani Balao, Donza Degani, Lise, no? Say Nilo, look, Jajanana, Lola, Omi Mutuhuaro, Duogu, Yare, Sway Gongone, Loa Mabo, no? Okay, now the Kuga, Liza Degani, Nazi, Yojiba, Liza Degani, Nazi. E at the Liza de Negani, Nazi, Uejaro, Pinya Dadaga, Ue, Miamalu Bioeno, Pinya Nya, a gonzo, Ue, Yojiba, Pinya Nya, a gonzo, Ue, Erichema, a twijonia, Jinjadwa, not the entire Pinyagale, Jinjadwa. အဲ့ဒါမျိုးရင့်ကျက်တဲ့အတွက်ကြောင့်အဲ့ဒီဆယ်နှစ်ကပညာအထွတ်ထိပ်ရောက်တဲ့အရွယ်တဲ့အဲ့ဒီအချိန်လေးမှာထူးထူးခြားခြားလုပ်ငန်းတွေတော်တော်များများလုပ်နိုင်တယ်ပေါ့ဥပမာစာပေသမားဆိုရင် လေးဆက်တေကနေဘလောက်50တဲ့နော်အဲအဲ့ဒီအချိန်မှာပညာတတ်တကအရွယ်ပညာအထွတ်ထိပ်ရောက်တဲ့အရွယ်တဲ့အဲအဲ့လိုဆိုတော့အသက်တရာဆိုတော့နော်အခု50အထိကဒါရှေ့ပိုင်းအရွယ်တွေကုန်တော့တာပေါ့နော်တက်နစ်ကနေအသက်50အထိဆိုရင်ဒါကောင်းတဲ့အရွယ်တွေကုန်သွားတော့တာတဲ့အဲအဲ့ဒီရဲ့နောက်လာတာကြတော့50တဲ့ကနေ60ပြောကြည့်ပါ50တက်ကနေ60အဲ့ဒီ10နှစ်ကြတော့ဟာနိဒတကအရွယ်မြန်မာလိုပြောရင်ဆုတ်ယုတ်တဲ့အရွယ်တဲ့ပါရွယ်ဆုတ်ယုတ်တဲ့အရွယ်အဲ့ဒီအချိန်ကနေစပြီးတော့အမျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်ခန္ဓာကိုယ်ကြံ့ခိုင်အားတွေစတင်ပြီးတော့ဆုတ်ယုတ်တာတဲ့ဘယ်လောက်ကနေဘယ်လောက် 50တင်ပြီးတော့ခန္ဓာကိုယ်ကြံ့ခိုင်အားတွေကြာလာတဲ့အရွယ်တဲ့အဲဆုတ်ယုတ်လာတဲ့အရွယ်ပေါ့ခုဦးဇင်းတို့အသက်ဦးဇင်းက50နဲ့တစ်နှစ်ဆိုတော့အဲ့ဒီအရွယ်ထဲမှာရှိတယ်တကယ်ကိုမှန်တယ်ဟုတ်လားနော်ရှိကလေးဆယ်အရွယ်နဲ့တခြားစီကိုဖြစ်သွားတယ်ဒီဘက်ကိုရောက်လာတော့တမျိုးပြီးတမျိုးယောဂလေးတွေဖြစ်နော်ပိုပိုပြီးတော့အဲ့ဒါပိုလာတယ်ပေါ့နော်ဒီဘက်ပိုင်းကတော့ပိုကောင်းစရာအကြ
เอองาเสร็จเด็กกันนี่60กะหานี่ทัตตะกะอยู่แกนอกตะคูกะ60เด็กกันนี่90เด็ดเปียวจีบ่า60เด็กกันนี่90เอริอยู่เจ้ารอปัปปาระทัตตะกะอยู่ปัปปาระทัตตะกะอยู่ปัปปาระทัตตะกะซอญัมมาโลเปียวหยังใจนี่กวดดิทินลาเดอยู่บาเลยใจนี่กวดดิทินลาเดอยู่ ลุยะขันนาโกมาโหนังงาจ่ายทินกวดทินอกုံซุ้ยยุลาพี่รอตะพี้พี่เนี่ยเนาะอัลลปะริแลตรอกูยูยืนปัจสีพี่รอตวรอดาพอจ่ายนี่กวดดิอกုံทินลาได้อยู่ไอ้เสนิกะโดตุรอเซมยาจ่ายนี่กวดดิทินลาได้อยู่เนี่ยบลาวกะนี่บลาว60เด็กกะนี่90เอ้กูมินิชินซุอะริเดมากูดาปี้ตวรอละเนาะ90ตัว
Kay Eri Kona set, now the Kujaro, Kona set de Gani, Sisay, that now yes, we, Kona set de Chedom, Kona set de Gani, Sisay, a Uejaro, Winga, Dadaga, Ue, Ba Ue, Winga, Dadaga, Ue, Winga, Zora, Guire, Gaute, Gone, Lu, Debeyan, Eri Chingani, Sabiro, Kona set de Gani, Sisayjaro, Ka Gon Laram, you, Divaga. No, eh, let all my name, no, go by name, Oji, Kain Biro, Jala Ramu, Eramu Chibiro, Gongla, Guala, Yue, Blaugani, Bala, Kona said Degani, she said, swing at the Galeve, Dorogu, Yadwavi, no, Ni Lagere, Chene, Ni Yarome, Chains, Hubaga, Ni Yahuya, Debiro, Majano, eh, Arajamu, Kubawa, at the Yuri, Gila. Tadanao number one and nil, Bianjia, Mabari Loke, Bari Gauna Loke, Bari Magauna Loke, Mamma Yaya, Mabawadra, Bari Lo Bivile, Bari Lo Nirale, She will a Bassa Biro, Lo Male, Palangu Jajanana Chabigo, now buying Yaulare a Kajaro, Jacam Yamia, Tonai Mo, Bobiro, Yiji Warebo, no? Eh, Araku, Adaga Balao Yadwa, Shisset, Gay Nautaku, Shisset Digani, Goze, Yojiba, Shisset Digani, Goze, Jaro, Momu Ha, Dadaga, Yue, Barele, Momu Ha, Dadaga, Yue, Nyamalu, Yoyeno, Meet that day, Yue, Eh, Eri, Ayue, Jaro, Shisset Digani, Goze, Jaro, Lua, the Didi, Dorogo, Macono, Meet Wabiro. The people in a meat lavy door. The Kali did the chat. We badana, ten in the mia, lopo, loda lama lula, lode. Erijima, ten in the mia, ayon the kuboma, suzai muya, oh, Ubama payago, buame suinle, araha, tama dambodo, weza sarana dambano, parili net, ten in the mia, boa. Tama muin, twelly winly, le winyan winelo, mame, le twayan, twadelo, mame, nadiviago, say le botame. The D Lake got Haviro. Liwin Litwago, Jajanana, Song Chi Biro. Eddie, Liwin Litwasule, I only a bomber, Sego, Nyeni on Chatanaimu, Josabo, Luda Lamalula, Lure, Eradi, the D Akongla, Eda Lijing, Pian Biro, Loda, Erajan Swan and the Mia Lopo, Malula, Lure, Ara Adagale, Balao Yaba, Goze, Ada Goze Yaubi, so you know. တို့သူတော်စင်များဟိုဘက်ကြီးပွားဖို့တုတ်တက်ဖို့တွေခေါင်းထဲမှာသိမရှိတော့ဘူးကိုခန္ဓာကိုယ်ပြန်ပြီးဂယုဆိုင်နေရတဲ့အယွယ်ဖြစ်သွားနော်ကဲနောက်တစ်ခုကကိုဇက်တေကနေတရားတဲ့ပြောကြည့်ပါအဲကိုဇက်တေကနေတရားတဲ့အဲ့ဒီအယွယ်ကြတော့တယနာဒတကအယွယ်တဲ့ဗါတယ်လေတယနာဒတကအယွယ်တယနာဆိုတာလဲလျောင်းနေလို့အဓိပ္ပာယ်ရအိယာတဲ့လဲတဲ့အယွယ် ပါတယ်လေအဲ့ရတဲ့လဲတဲ့အယွယ်အေးအဲ့ဒီအယွယ်ကျတော့အယွယ်တွေကတော်တော်ကိုကြီးသွားတော့လူကြားသူကြားလဲသွားရလာတာလှုပ်ချင်တော့ရိုးရိုးရိုးရှုပ်ရှုပ်ရှုပ်ထဲလဲမပါချင်တော့အဲ့ဒါမျိုးဖြစ်ပြီးတော့ကိုနာနေကြတရားပွားများနေကြတရားနှလုံးသွင်းနေကြတရားအထုတ်နေကြတရားလေးတွေနဲ့ကိုဘာသာကိုလေးနေခြင်းနဲ့အယွယ်ပေါ့အေးရတဲ့လဲတဲ့အယွယ်တဲ့အဲ့ဒါနောက်ဆုံး တရားအထိပေါ့နော်အဲ့ဒါဟိုတနေ့ကဥစဉ်တိလာတဲ့တက္ကမကြီးကတော့တရားကျော်လိမ့်မယ်ထင်တာပဲပုံကြီးရတာနော်ဒါသတင်းကျုပ်ကိုတရားပြမှာဆိုတော့တော်တော်ကိုမာသေးတဲ့အနေထားမှာရှိတယ်နော်အဲ့ဒါမျိုးတို့သူတော်စင်များကျမကြီးကောင်းကြတဲ့ပုံကိုယ်တွေလည်းရှိတယ်ပေါ့ချုပ်လည်းပဲတရားကျော်သွားတဲ့ပုံကိုယ်တွေလည်းမရှိဘူးလားရှိအဲ့ဒါပေမဲ့စပေးမှာပြထားတာကတော့တို့သူတော်စင်များတနှစ်ကနေ အသက်တရားအထိအယွယ်ဆယ်ပါပေါ့အယွယ်ဘဏ္ဍပါဆယ်ပါတနှစ်ကနေဆယ်နှစ်မန္တတတကအယွယ်နုနယ်သေးတဲ့အယွယ်
ဆက်တနှစ်ကနေ20ခိတ္တဒတကအယွယ်ပျောစရာကောင်းတဲ့အယွယ်နှစ်ဆက်တစ်ကနေ30ဝန္နဒတကအယွယ်အလဆုံးအယွယ်30တစ်ကနေ40ပလဒတကအယွယ်အာအင်အကောင်းဆုံးအယွယ်40တစ်ကနေငါးစဉ်ပညာဒတကအယွယ်ပညာညာအားအကောင်းဆုံးအယွယ်50ဟာနိဒတကအယွယ်ဆုတ်ယုတ်တဲ့အယွယ်61တက်ကနေခုနှစ်ဆယ်ပပရဒတကအယွယ်ဂျိုင်းနေခွက်ဒီခန္ဓာမှာထင်လာတဲ့အယွယ်ခုနှစ်ဆယ်တက်ကနေ80ဝင်ကဒတကအယွယ်ခါကုန်းနဲ့နော်ကုန်းနဲ့ကွာတဲ့အယွယ်80တက်ကနေ90မောမှုဟဒတကအယွယ်နော်မိတတ်တဲ့အယွယ် 51ဒတကအယွယ်ကိုယ်ဆက်တကနေတရာတယနာဒတကအယွယ်အိယာတဲ့လဲတဲ့အယွယ်တဲ့အဲ့ဒါကြောင့်မွေးဖွားတီကနေတဖြည်းဖြည်းနဲ့ယင့်လာတာကိုတို့တော်စင်များသဘောပေါက်ပြီးတော့အဲ့ဒီအသက်တွေကြီးလာတာနဲ့အမြကိုယ့်ရဲ့သီလအားလဲကြီးခဲ့ဖို့တမာရီအားလဲကြီးခဲ့ဖို့ပညာအားလဲကြီးလာဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးကိုယ့်ရဲ့ဘဝကို အသက်တွေရလာတာနဲ့အမြသီလတမာရီပညာအားတွေအကောင်းအောင်ကြိုးစားအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းကဲရေစက်ခွက်လေးတွေခြင်ထားပြီးတော့ရေစက်ချကြရအောင်အားလုံးမလိုက်ဆိုလိုက်အောင် ဆိုလျောင်းနော်အရှင်ဖရာတပည့်တော်မာတို့သည်ကံကို၎င်းကံဤအကျိုးကို၎င်းဖရာတရားတန်ခါအဖြင့်သုံးပါးမွန်စွာယရနာကို၎င်းယုံကြည်ပါကုန်သည်ဖြစ်၍ ရှိဥစွာတရဏဂုံသုံးပါးနှင့်တကဝငါးပါးသောသီလတော်မြတ်ကိုကျင့်သုံးခံယူစောင့်တည်ကြပါကုန်၏အရှင်မြတ်ဖရာထိုမတပါမွေးနေ့မင်္ဂလာ၌ဆရာတော်တန်ဃာတော် အရှင်မြတ်တို့အားမွန်မြတ်လာစွာသောစွမ်းခဲပွဲဘောဇင်းရတာအဖျားပြားတို့ကိုလှူဒန်းပါ၏ဆက်ကပ်ပါ၏အရှင်မြတ်ဖရာဤသို့ပြုရမြတ်ပုံညကြောင့်ချမ်းမြေကြီးဘိမဲ့မြည်သည် ชวยปีทุจฉะลัมมะกอกเผยย่อกยะบาลูโททุบวะจินเลยะเลดุขขะเบดันยัมมังอัปปังมะก้องหุตะเมยะมะตวยยะเวตัพพะเอสสะมิงคลาโก ယွေကတရိုင်းယစီသောယနေ့ယခုပြူပြူသမျာမြတ်ပါကကိုမိဘဆရာမြို့တဟာနှင့်ကိုမဆောင်ကြကိုဆောင်နကအရင်စ၍ ရှိသမျှလုံးစုံ31ဖြစ်ဖြစ်သမျှဝေနေရုရကြပါစေပေးငှဝေသည်မြားထွေသာဓုခေါ်စေတော်အလုံးကြကြသမျှအမျှအမျှအမျှ
Yura muja bakongla tadu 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 halong jajat amya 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 yura muja bakongla tadu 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 halong jajat amya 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 yura muja bakongla tadu tadu ta ke ikedu jiware kudukan siranaru jaung kudu shin mitazu phit jare ukkhamaw lwin munni shin phit de rama ji do khin sanwen ne dagawa alun do duro sin do di mimi ro bawa lan khay shao lan ne niya ma ko sait na phya chan nyan ma ma chan nyan da da aniye kin kin aw mye mye ne shao lan nai ya gum ji ywe Mimi ye aju turaba ye aju amyu bada tadana dwe songyuan nain jare dage duro gong dumye launu pijabazi.